ဂွေတိုက်ပွင့်ဖြူမြို့နယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ရဲ့မြို့နယ်အောင်နိုင်ရေးနဲ့ခရိုင်အောင်နိုင်ရေးကော်မတီကဦးစီးပြီးပွင့်ဖြူမြို့နယ်အတွင်းကစံပြကြေးရွာမှာကြေးရွာလူထုနဲ့တွေ့ဆုံပွဲတစ်ခုကိုဖေဖော်ဝါရီလ27ရက်နေ့ကပြုလုပ်သွားခဲ့ပါတယ်ဒီတွေ့ဆုံပွဲမှာတနက်ပင်ပေါ့ငူနဲ့စံပြကြီးရွာမှာရှိတဲ့ပြည်သူအများပြလာရောက်အားပေးခဲ့ကြပြီးပွင့်ဖြူမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းဒေါက်တာအောင်မိုးညွန့်နဲ့အောင်နိုင်ရေးကော်မတီကတာဝန်ရှိသူတွေကတက်ရောက်အမှာစကားပြောကြားခဲ့ကြပါတယ်ဒီတွေ့ဆုံပွဲအတွင်းလာမယ့်ဂျာဖြတ်ရွေးကောက်ပွဲမှာမြို့သားဒီမိုကရေစီဖွဲ့ချုပ်ကိုမဲပေးဖို့အတွက်အရင်ရှိခဲ့တဲ့ခမောက်အမှတ်သားမဟုတ်ပဲလက်ရှိကျန်တဲ့ခေါရောင်းသစိပ်ပါတဲ့အဖွဲ့ချုပ်အမှတ်သားကိုသာမဲပေးကြဖို့ဒေါက်တာအောင်မိုးညိုကအခုလိုပြောသွားခဲ့ပါဗျာ။အဖွဲ့ချုပ်ရဲ့အလားဖြစ်ပါတယ်ခေါရောင်းနဲ့ကျေညွှန်းဖြစ်ပါတယ်အကြောင်းအရာရဲ့တော့တမိုင်းဝင်ပြည်ရာဖြစ်တဲ့ခေါရောင်းနဲ့ကျေညွှန်းဖြစ်ပါတယ်ခမောက်နဲ့ကျေရောနဲ့ဘာမှမဆိုင်တော့ပါဘူး။ဒီရွေးကောက်ပွဲပြည်ရာထဲမှာလည်းခမောက်လုံးဝမပါပါဘူးနော်ခေါရောင်းနဲ့ကျေညွှန်းပြီးမှသာလေအမှန်တရားချင်းတရားတော့တိုင်းပြည်ရဲ့ကိုယ်နေရရတာဖြစ်ပါစေလို့ကျွန်တော်မြင်တယ်ခံပါတယ်ပွင့်ဖြူမြို့နယ်မြို့သားဒီမိုကရေစီအဖွဲ့ချုပ်ကဦးစီးပြီးပေါ့ငူကြီးရွာနဲ့တနက်ပင်ကြီးရွာတွေမှာရှိတဲ့အဖွဲ့ချုပ်ရုံးခန်းတွေမှာစိုင်းပုတ်တင်ပွဲတွေကိုလည်းကျင်းပခဲ့တယ်လို့သိရှိရပါတယ်ခင်ဗျာ။